အားလုံးပဲမင်္ဂလာညချမ်းနေပါခင်ဗျာဒီကနေ့ညမှာတော့စာရေးဆရာနန္ဒဆူစင်ဒီကျွန်းရေးသားထားတဲ့မိမရတော့ခရီးတဲ့ဆိုတဲ့ကျေမန်ဇလန်ကောင်းတဲ့ပုဂ္ဂိုလ်ရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာစင်စစ်တော့ကျွန်တော်ဒီကျောင်းဆရာတယောက်ဖြစ်ပါတယ်ဘဝတစ်လျှောက်ကိုကျောင်းဆရာဘဝဖြစ်ကျင်လည်အသက်မွေးခဲ့တယ်သို့တော့တစ်ဖက်ကလည်းကျွန်တော်တွင်ဖျောက်ဖျက်မရတဲ့ဝါသနာတစ်ခုကငယ်စဉ်ကလေးကဆွဲကပ်ခဲ့ပါတယ်ထိုဝါသနာကတခြားမဟုတ်စာရေးစာဖတ်လို့သောဝါသနာဖြစ်တယ်ထို့ကြောင့်ဝါသနာအလျောက်စာတူပေစာများရေးသား၍မဂ္ဂဇင်းများဂျာနယ်များသို့ပေးပို့ခဲ့မိရာကံအားလျော်စွာမကြာခဏပေါ်ပြပေးခြင်းခံခဲ့ရပါတယ်ထို့ဖြင့်ကျွန်တော်မှာစာရေးဆရာဘဝတစ်ပိုင်းကျောင်းဆရာဘဝတစ်ပိုင်းသို့ရောက်ခဲ့ရပါတော့တယ်ကျွန်တော်မှလည်းမပေဖြောက်နိုင်သောဝါသနာအလုငါကျွန်တော်ဘဝတွင်ထူးထူးကဲကဲကြုံခဲ့ရသမျှကိုဝိထုအသွင်ဖြစ်၎င်းစောင်းမအသွင်ဖြစ်၎င်းရေးသားမှတ်တမ်းတင်ခဲ့မိရပါတော့တယ်စာဖတ်သူများတို့ယခုတင်ပြမယ့်အကြောင်းအရာကလေးနှင့်ပတ်သက်၍နိဒန်းတွေတဲ့သဘောနှင့်အနှဲငယ်ပြောလိုပါတယ်တခြားမဟုတ်ပါယခုတင်ပြမယ့်အကြောင်းအရာသည်စာရေးဆရာတို့ရဲ့စိတ်ကူးစိတ်တမ်းဖြင့်တင်ပြရသောစိတ်ကူးရင်ဇလံတပုတ်လုံးဝမဟုတ်ရသောကျွန်တော်ရဲ့ကိုယ်တွေ့ဖြစ်ရမှန်အကြောင်းချင်းရာတစ်ခုဖြစ်ပါကြောင်းပင်လောကကြီး၌တခါတရံမိမိရဲ့အုံနောက်အတိညာဉ်ဖြင့်လိုက်မမီတဲ့ဖြစ်ရစံကြယ်တို့အမှန်တကယ်ရှိနေပါသည်ဟုဆိုလျင်မကြုံဘူးသူတို့ယုံနိုင်ကြလိမ့်မည်မထင်ပါသို့သောစံကြယ်လာသောထိုဖြစ်ရတို့သည်လောကထဲမှာအမှန်တကယ်ရှိနေကြပြီးကြုံခွင့်တွေ့သူများသာကြုံနေရတာကလည်းအသေးချာပဲဖြစ်ကြောင်းကိုတော့ကျွန်တော်ယုံကြည်လက်ခံခဲ့မိပြီဖြစ်ပါတယ်မယုံကြည်လဲခံနိုင်ပါယို့လားကျွန်တော်ဘဝတွင်ဇာတိတရဉဏ်ဟုဆိုကြတဲ့မိမိရဲ့အတိတ်ဘဝအကြောင်းချင်းရာများကိုအတိအကျပြန်ပြောနိုင်တဲ့ဉာဏ်ကိုရှိတဲ့ပုဂ္ဂိုလ်တူတစ်ပါးနဲ့မမျောလင့်ပဲစုံတွေ့ခဲ့ရပါတယ်တခြားတပါသူတို့ရဲ့တဆင့်ပြန်လဲပြောပြချက်မျိုးမဟုတ်ပဲဓာတ်ရိုက်ကိုတွေ့ကြုံတွေ့ခဲ့ရခြင်းဖြစ်တဲ့အတွက်ကျွန်တော်မှာထူးထွေအံ့ရဖြစ်ခဲ့ရတယ်ယခုစာစုသည်ထူအကြောင်းအရာကိုတဆင့်ပြန်လဲဖောက်တယ်ချမဲ့စာစုဖြစ်ပေတယ်ဝတ္ထုပဲဆိုဆိုစောင်းမပဲပြောပြောစာဖတ်သူရဲ့သဘောအတိုင်းရှိပါစေကျွန်တော်ကတော့ကျွန်တော်ကြုံခဲ့ရတဲ့အတိုင်းပြန်လဲတင်ပြလိုက်ရပါသည်စာရှုသူများခင်ဗျာမြမပြီအလဲပိုင်းမကွေးတိုင်းအတွင်း၌အေယာဝရီမြစ်အနောက်ချမ်းရှိမြို့နယ်များတွင်ဆက်လင်းမြို့နယ်သည်လည်းတမြို့နယ်အဖြစ်ပါဝင်ပါသည်စေတုထရာမြို့နယ်ငဖဲမြို့နယ်မင်းဘူးစကုမြို့နယ်ပွင့်ဖြူမြို့နယ်တို့နှင့်တကြောတည်းဖြစ်တယ်ထိုဆက်လင်းမြို့နယ်အတွင်ခင်ပလူဟုအမည်ရတဲ့ရွာကလေးတရွာလည်းရှိပါသည်ဆက်လင်းမြို့မှအနောက်ဘက်စင်ကျုံးရွာအထက်ကားလမကြီးအတိုင်းတွားရပါတယ်ထိုခင်ပလူရွာကျောင်း၌မူအုပ်မူလာတန်းကျောင်းအုပ်အဖြစ်ကျွန်တော်တာဝန်ထမ်းဆောင်ခဲ့ရပါတယ်ကျွန်တော်အောက်တွင်လက်ထောက်ဆရာကျောင်းအကူလုပ်သားလည်းရှိကြလေတယ်ကျွန်တော်ကထိုခင်ပလူရွာ၌သာတာဝန်ကျနေတယ်ကျွန်တော်အိမ်တော်ဘက်နှင့်နေထိုင်တဲ့မြို့ကစင်ပြူကျွန်းမြို့တွင်ဖြစ်တယ်ပြောရလျင်အတော်ကလေးဝေးသေးတယ်နေတော့သာသာစပိတ်နင်းရတယ်မူလာတန်းကျောင်းအုပ်ကလေးကျွန်တော်မှလည်းချေမြန်တော်ဆို၍ဆက်ပင်းစုပ်ကလေးတစ်စည်းသာရှိပါတယ်။ရော့ကျောင်းပိတ်ရက်တိုင်းအပင်ပန်းခံ၍ကျွန်တော်မပြန်။တောင်ဝင်ကြရာခင်ပလူရွာကျောင်းမှပင်အပားခို၍နေရတယ်။တလားတစ်ကြိမ်မှအနိုင်နိုင်အားတင်းပြီးမှပြန်ဖြစ်ပါတယ်။ဒါထောင်ခင်ပလူရွာမှထွက်ခဲ၍စင်ပြူကျွန်းကအိမ်ကိုရောက်တာနဲ့မလှုပ်နိုင်တော့ပါ။ဆက်ပင်းနင်းလာခဲ့၍ပေါင်နေတောက်ခြေသလုံးတွေတောက်နေတော့သားသမီးတွေကိုအနှင်းခံရသည်ကြီးဖြစ်ပါれ။ဒုဒုက္ခတွေကိုမခံကျင်သောကြောင့်ကျွန်တော်သည်စင်ပြူကျွန်းမြို့ကအိမ်ကိုမပြန်ပဲခင်ပလူရွာ၌သာပေကပ်နေတာကများပါれ။ကျောင်းပည့်ရစနေတနင်္ဂနွေနေ့များတွင်မနက်ပိုင်းအချိန်ပိုအဖြစ်ကျောင်းသားကျောင်းသူတွေကိုခေါ်၍စာတင်ပေးပါれ။ကြာထမ်းချက်များကိုစောစောပြီးအောင်တင်ပြီးလျင်ပြန်လည်လေ့ကျင့်ခန်းအဖြစ်နောက်တစ်ချိန်ပြန်လည်စစ်ဆေးတင်ပြပေးပါれ။
Yahu Chinoru Pinyai Loga Tong Saga Apie Revision Pianelu Kobari Daga Chino Nissan Loli Shire Lita Pite The Chudo Sunday the Ningli Nim Yanai Janga Kaliri A Logai Alamu Shimishibo Moody Wee An Apiare Akamule Shivare Uma Through Miva Maya Saibu Long and Gwen the Boya A Low Flying Nide Galamu Bezing O No Yet Nan ye ye sada pipo moody yi and api ya jim yu pipare. Jongu gu ko jin nan le ko yi mayaba. Matema. Kaliru miwa miaye long anguin a ya. A low line ye yam yarin guga a light titi and api ga. Miwa miau kuni zi yabare. Genoro ji yam yarin. Todu sayane miwa a be yu. Nyayara mule shivare. Todu do an api tare yam yare ga de yabe pipare. ကျောင်းသားကျောင်းသူများကိုလည်းခေါ်မထားကျွန်တော်ကလည်းစင်ပြူးချင်းမျိုးတို့မပြန်တဲ့ဖြစ်အားလန့်နေတဲ့စနေတနေ့မှာကျွန်တော်၌စိတ်ကူးတစ်ခုပေါ်ပေါက်လာခဲ့ပြီ။စိတ်ကူးကရွာအနောက်ဘက်တောထဲတွင်နေထိုင်ကြတဲ့ကျွန်တော်မိတ်ဆွေများဖြစ်ကြတဲ့ဦးလာမောင်၊တော်မြမေတို့အိမ်တို့အလေအပတ်သွားရန်စိတ်ကူးဖြစ်လေတော့တယ်။စင်စင်၌ထိုစိတ်ကူးသည်ပေါ်တဲ့ပေါ်ထိုက်တဲ့စိတ်ကူးမဟုတ်ချေ။အဘ
မနက်စာသူမဟုတ်နေ့တွေစာစားရင်ကတ်နေတဲ့အချိန်ကြီးမှာပေါပေါရှာရှာပေါ်လာတဲ့စိတ်ဖြစ်တယ်။သို့တော့အဲ့ဒီတုန်းကနေ့တွေစာထမင်းလေးစားပြီးမှသွားရင်ကောင်းမယ်ဆိုတဲ့အတွေးမျိုးကျွန်တော်မှလုံးဝမဝင်။ဦးလာမောင်တို့ဒေါ်မြမယ်တို့တဲတို့မြင်မြင်ရောက်ချင်တဲ့စိတ်ကပင်ဦးစည်းလေးရဲ့ရှိနေခဲ့ဒီမှာပြန်တွေးတော့တော်တော်အံ့ဩစရာပင်ဖြစ်နေရတော့တယ်။အဘယ်သို့သောဆွဲငင်အားတရက်ကကျွန်တော်ကိုညှို့ငင်နေခဲ့သည်မသိ။ကျွန်တော်ဒီဘာမှမတွေးတော့ပဲခင်ဘလူရွာကျောင်းမှငေါက်ခနဲထထွက်လာခဲ့မိတော့တာကတော့အမှန်ပဲ။ရွာအနောက်တကားမှကျွန်တော်တယောက်တည်းဆိုင်ဆိုင်ဆက်ဆိုင်ဖြစ်ထွက်လာခဲ့မိတော့တယ်။ထိုချိန်ကနေသည်ကောင်းကောင်းကြီးပူပြင်းလျက်ရှိနေတာကိုပင်သတိမထားခဲ့မိပါကျွန်တော်မိတ်ဆွေကြီးများဖြစ်တဲ့ဦးလာမောင်တို့တဲတို့ရောက်ဖို့စိတ်ကသာဥဆောင်နေခဲ့တယ်။ရွာအနောက်ဘက်တွင်ပသိမ်မုံရွာကားလမ်းမကြီးရေနီကြောက်စလက်ခင်းလမ်းရှိပါတယ်။ထိုလမ်းမကြီးကိုကျော်၍အနောက်ဘက်သို့ဆက်လာခဲ့သောတောတန်းတောင်တန်းတို့သာရှိပါတော့တယ်။တောထဲသို့သွား၍မိုရှာမြစ်ရှာကြသူများဝါးခုတ်ကြသူများလောက်ကလွဲလျင်ဒူးဒူးကင်းမဲ့ပြက်လက်သွားပြီဖြစ်တော့တယ်။လူသူလေးပါတိတ်မတွေ့ရတော့ပါသို့သောထိုအနောက်ဖက်တောတောင်တကျော၌ရေတစ်ထွင်ကနေကြဆိုင်သူများတစ်ဝါခုတ်ကြသူများကတော့ထိုတောထဲမှာပင်မိမိတို့ကိုယ်ပိုင်တဲငယ်များထိုးကနေထိုင်ကြပါတယ်ထိုတောသည်ခင်ဘလူရွာနှင့်ကြောက်ဦးရွာအကြားကတောဖြစ်ပါတယ်ကျွန်တော်မိတ်ဆွေဦးလာမောင်ဒေါ်မြမယ်တို့မှထိုနှစ်ရွာအကြားရှိတောထဲတွင်နေကြခင်ဆောက်ရင်းနဲ့တဲထိုးကနေထိုင်ကြတဲ့ခင်ဘလူရွာသားများဖြစ်ကြလေ။ကျွန်တော်သည်ထိုးအနောက်ဖက်တောရန်များပေါ်သို့တက်လာခဲ့ရင်အဘယ်အကြောင်းကြောင့်မသိရပဲမျက်စိလဲလျက်ရှိတယ်။ကျွန်တော်ရောက်ဖူးသွားဘူးတဲ့နေရာများဖြစ်ပါလျက်နဲ့ရီမန်းချက်ထားမိရာဦးလာမောင်တို့တဲကိုဘယ်မှရှာမတွေ့ပဲတဝဲလေလေဖြစ်နေပါတော့တယ်။ဒီလိုနဲ့နိုင်ကိုကြည့်မိတော့နေ့လယ်12နာရီကျော်ခဲ့ပြီ။အာကောင်တွေ၆ကတ်နေအောင်ရေငတ်တဲ့ဒဏ်နဲ့အတူဝမ်းပိုက်ထဲကတကြုတ်ကြုတ်မြည်အောင်စာလောင်မုတ်သိချင်းရဲ့ဝေနာကပါကျွန်တော်ကိုဖိစီးနှိပ်စက်လာခဲ့ပြီ။တို့ဖြစ်ကျွန်တော်ဒီအမြင့်ဆုံးတောင်ထိပ်သို့ရောက်နေလျက်နဲ့ဘယ်ဘက်ကိုမျှော်ကြည့်ကြည့်ကျွန်တော်ဦးတည်ရည်ရွယ်ခဲ့တဲ့မိတ်ဆွေကြီးဦးလာမောင်ရဲ့တဲကိုရှာမတွေ့ပဲတောင်ထိပ်ပေါ်မှာပဲဟိုလျှောက်ဒီလျှောက်ဖြင့်ဦးချာပေါက်နေခဲ့ရတော့တယ်နောက်ဆုံးတော့ရေငတ်တဲ့ဒဏ်စာလောင်မုတ်သိတဲ့ဒဏ်ပင်ပန်းနွမ်းနယ်တဲ့ဒဏ်တို့ကြောင့်ကျွန်တော်မှာတောင်ထိပ်တစ်ပင်ကြီးတစ်ပင်အောက်၌ခြေပြက်လက်ပြက်ထန်ချလိုက်ကအမောဖြေနေရပါတော့တယ်။ဘိုးချင်းကာလမှာပဲဖြစ်ပါတယ်။ကျွန်တော်နားနေရတစ်ပင်ကြီးနဲ့အနောက်အရက်တည့်တဲ့စီမှလှမ်းကြွလာနေတဲ့ရသည့်ကလေးတစ်ပါးကိုမြင်တွေ့လိုက်ရသဖြင့်ကျွန်တော်အတော်အားတက်သွားပါတယ်။ရသည့်ကလေးသည်အညိုရောင်သင်္ကန်းကိုဆင်မြန်းထားပါတယ်။ပြီးတော့ကျွန်တော်နားခုနေရာတစ်ပင်ကြီးအရေးအောက်သို့ဆိုက်ဆိုက်မြိုင်မြိုင်နှမ်းကြွလာလီတော့တယ်
จนอดีอสอดเลียนเป็นประเสริฐกว่าจะได้กลิ่นกระโดดบาร์เลยจะได้กลิ่นที่ยาสวาอัตมจีลาเตหูประสามีไล่บาร์เลยตัวตัวตุยเมียนาก็ทูจ้าสวาเว็บบาร์จีเลียนเลียสีดาวูรีพิมีไล่บาร์เลยเอเมียจีเลียนลาสวาตัวเมียนาโรวูพูมียาดีกาเป็นจนอมาอโมบีดวาดลูกขันซายาบาร์เลยจะได้กลิ่นที่จนอ แล้วกูเอาชีวิตกระโดดรักกูยิ่งแต่สว่าขันอยู่บาร์เลยปีมาจันโอเนะจะก้าวสมีพิโอสูลาบาร์เลยแต่ก็ที่โตที่ดังตัวไว้มาสิ่งนี้เท่ามาบ้าบ้าอู้มาจากขนาดเพื่อนตัวละแค่บุเรมหัวละนั่นบ้ายังนี่จ้าตัวละบุนี่จ้ามีอะไรบ้าไปพี่อ่ะอะคุณก็จะมาด่าทวีโรมาเนี่ยสิเลเจนด์ลูลูพี่เนี่ยลูอ่ะเต้นเนี่ยมีบาร์เลยพี่อ่ะ ทุกข์ยัดเด็กเลี้ยงพยองไล่บาร์เลยปีน่าอามังอารอเนี่ยสิเลนี่ยามเขาบ่าวทั้งหลายเย่ทั้งหลายสาวมุติมูวีน่าดูข้าเน่ใช่ใจยังสั่งจูนี่ยาลูแม่มาด้วยเด็ดบ่บ่าทั้งหลายชาเน่เด็ดเจ้าก้าโอ้ผู้มาไม่หูละจะเด็กเลี้ยงแล้วยูยูพี่อะไรเด็ดเพี้ยจะโน่อ่านอ่านเต้นด้วยยาบาร์เลยเขาไปเลย จะได้กลิ่นแล้วยูยูยาจะด้วยจะโน่ชาพูนี่ก็ได้ไม่สวยจีอุลามาลูเดซูกูมีกงวยกลิ่นจะลูลูพี่ดูสิหลายยาบาจีรอเลยลูพี่สุดารงอาจจะโน่บาเจ้ามีมาด้วยนายมันมีนายเกล้าอ๋อเนี่ยสิเสียนี่เกว่าเลยจะโน่ยาวนี่เลยจางกงที่ดีอีวันจังเวอเมียนซงนี่ยาพี่เด้จะได้กลิ่นมันยอมยามีกันเลยก็ จะโน่ด้วยมีด้วยเดียมีเดนเอลูกูกูอามลูอามยาพี่มียาบาร์เลยปีรอที่โจ้ดาวเจนเวจะโน่เจนเลยจะสาลากันละเนกาลามันเนโรตัวโจ้โน่เนี่ยคู่ส่งด้วยนี่อะไรจะตีกันลีกูแต่เจนจะข้ามาโฮเซงอ่ะมาด้วยจงผู้เก็บไปจะกูจะเจนเวมาที่ดีสันตุยอาเจนพี่เดียบีจะตีกันลีมาจะโน่สาลามุดได้เนี่ยดีกูตามก้า จะโน่ชาพูนี่เด็ดเดือดสู้ทูเดือดสู้มาอุลามาโน่เดือดสู้พี่จ้าเอเพจ้าแต่ตีจ้าตีเนี่ยนี่ยาบาดนี้จะโน่ดูสิหน่วยยักษ์ขลาร์เร่ทูทูจ้าสั่งเจ้ามุกาเบจะโน่กูส่งอาตัวสิเขยพี่อ๋อเร่เกะตะกาลีท่าท่าจะตีเย่ยาอีจังติงเอาไล่เขว่าวันมีเนี่ยยาวจะตีจันไหนเดียวจูมวยพิสูไลมาบอกเว่ ฉันได้กลิ่นอาจารย์กูรู้นาฏยาพี่ยังอีนี่เด้ออาจารย์หูจะโน้คันสายอะไรตัวเนี่ยตัวไม่อาจารย์จะโน้ไทยนี่ก็ท่าไล่ลากให้มียาเจ็บเป็นจีเจ็บเป็นเอามายาอีเจ้าทุราบงยาเร่แต่พยายามเด็กลิ่นตลอดดูยาสีลากให้ยาโร่เร่โอ้ยแข็งอ่ะที่ต้องงมบ่อเร่ยี่ดีเจ้งเอ๋มาไม่ใช่เก๋ยี่ดีจังเต็งเอ๋มาไม่ใช่เก๋เราจะโน้อ่ะที่ที่ยามา มีนี่เลยเดี๋ยวพี่อายุแล้วดูอดีตปีนี้ตลอดสิ่งที่นี่มีเลยเด็กลีมาเอเยียดีสูงยงยาท่านอยู่ในเงี้ยพี่มูทาร์เลยนี่ก็มาจากเด็กลีดาพี่เลยเลยจันโอรู้เด็กลีเจ้าด้านเนี่ยยังเด็กลีก็เกะซาจิไลบ่าวนึกอะไรยังเด็กมารอจูมุยเซียสูรูที่เจดีเวสีดาเวหูเจ้ามูเชนด้านเนี่ยเชิดทาร์เลยลอยเทม่า เด็ดดีแม่แม่กูจะน้องเสียดูชาไปเลยเด็ดจะน้องมาน้องสาวสาวหน้าดีพี่วิเข้าไปวิ่งเล่นแล้วมีนี่อะไรไม่สวยจีอุลามาโน่เด็ดสุดดูน้องมาตัวเราไม่รู้ส่งพี่ก้าจะเด็กเลยจุยลาเร่เด็ดดีแม่แม่กูแม่แม่เป็นมาสาวไหนน้องเว่จะลงมีจะลงสามีก้าเร่เด็ดดีเอ๋มูลาอยากทำมาช่วยเป็นพันธะผู้บ่าวนี่เด็ดพันชูอยากทำพี่บาร์เร่ ดูดอยู่ยังคู่ยังเด็กเลยก็ส่งดอเตอร์ดิมิโอโก้ก็จะข้ามมาไม่จมูกไม่ทราบผู้เกจิแล้วว่ามาพามะยาดาชูเมย์ทุกเกลาร์เอเบียนนั่งอะไรลงซัวมวยใจนี่เราตุยฮารีเดทุกเจ้ามาโชคดีในโนเวนั่งสั่งอาลงจ่อจ่อที่สัตย์ใจซาลามีเดปีนเอาอย่าเด็กเลยทำแมงปีกันลาเร่ผู้ที่ชอบเพื่อเทตาร์เร่ต่อยกูใจชาลามีเด ยี่ก็เลยทุ่มยาชูเมย์นิลียาทุ่ยกูต้องดูไปเด็กหน้ามาเป็น
南山阿班皮油面马嘎阿银皮油拉的路看啥米亚巴的土桥土豆就没必须到接触过奥美生间啊也得个这个土地阿姐乌恰未必有各种来米巴的那路嘞别走米拉的咖喱对吗为了挖多把鱼啊花大鼻所以呢没有没这咖喱也是一天嘛就注意的地下高那几页也应该大没有的卡嘛嘛杀不给吧呜亚大约也那么出给那几页路奥美里面的毛啦这种啊阿多蓝片多米里的阿贝叫苏多这种也是一天对那慢的给们一度奥美里的屋也得给你个阿班地里的路没工偷拉多叫撇的偷叫马赛马抓饼我看来亚巴里的好吧的皮啊特别的这大马路高中亚大系列的地面屋杀不亚大巴的皮啊这种也我看结果也得给你个高年亚来个马车车里的这个咯马三姐拉巴屋的个就业是那的啦特大木呢这个也并不阿看杀了木地木屋退债对送来亚路出给的亚大爷路撇不来亚大巴天涯水牛没呀很高速的路过爱你的波巴呗现在有六几亚的吗啊带月几眼不没亚的吧一多的到我见到要是拉的马嘞对家面不不不的户蛮傻米的都叫北夜北里大西马抓起要是拉给你的来路见到身上追杀你没变马嘞就看那马呗也对个里啊没家变呢这个里啊阿姨侬啊没对门面不给的就叫我蛮傻追到你边了哦就也叫我地路你没变的玻璃真的面容比较变化的也对个里的真的对朋友苗我就点地面里亚的个地下拉着的路这得差多米亚着的这个里地多地道地不稳定我怕叫叫哪个呀嘞对吗这边的话江西亚的要把皮啊我是不是不得某月橄榄鸡恩尼啊看不露月里啊无论人叫嘛叫我一片但我太远你吧嘞那比如这边的话沙皮一大金我挖他那巴黎肉这边的人啊嘞沙一西亚一片那个人你嘛沙皮里一大你吧嘞皮啊这边的咖喱啊不露沙里有一片你的嘞这咖喱慢了吧这边的话咯但是他们没回报皮啊但是楼卡里啊中央家里出生按欧北亚给沙瑞古移民的路不然楼卡里啊三三姐姐撇腾的帮助我嘞一大撇把的皮啊一大那样嘞出个有皮里拉路嘞挖的那细把的皮啊这种小茶姐送人也对个里啊刚的三三一把的皮马一直地年多里单撇没家嘞哦看多少位的咖喱耶哎嘞这咖喱啊不出什么时候不挖的那料苏在米的教你啊如果去点点力量密码不他们三毛五他们那个这咖喱力量亚马嘎有呢他们定卡拉五位这咖喱耶看到阿巴五变力量亚马这咖喱这啥苏拉地也啦这呢悠悠心心边我看来吧的都好也对个里啊千米座不用来烟都也能描开比多但的亚马不忘那萨古变了没有家吧里了的就个道家大吧这库布瓦路米个毛刀蛋的就也没个江西亚马的乌撇的哎阿库布瓦就业没得没看接住先啊就业不瓦得是脚龙啊就也没能吃得得米的要呗都啊就业得米吃开屋的路就把嘞都也配吃开的哎龙啊就那么呀乌巴欧的给这个里弟弟恰恰拿着乌巴欧的三连江脑派队
ရွာချောက်ရွာကိုအုတ်ချောက်ရတဲ့အုတ်စုတကြီးတယောက်ဖြစ်တယ်။ဇနီးတဲ့တော်ကောင်းတာသမီ၃ဦးနဲ့အတူတာယာချမ်းမြေစွာနေထိုင်ရင်အုတ်ချောက်ရတဲ့ရွာချောက်ရွာကိုတရားမျှတစွာအုတ်စီနေထိုင်ခဲ့တယ်။ဇနီးတော်အခါတွင်မိမိရွာသို့ကြွားရောက်လာတဲ့ဆရာတော်ကြီးတစ်ပါးရဲ့ခန္ဓာညံရောက်ဒိဋ္ဌိပြတ်တရားကိုနားကြားခွင့်ရရှိလေးသည်တွင်ဥပအုပ်ရဲ့စိတ်နှလုံးသည်တရားဓမ္မပတ်သို့လုံးဝပြောင
ကမိမိအိမ်သူအိမ်သားများသာမကရရွာကိုပါတခါတည်းကြီးညာချက်ထုတ်လိုက်လီတော့တယ်တော်ပြီကွာငါဒီလောကီကိစ္စတွေကိုလုံးဝစိတ်မပါတော့ဘူးလောကီအလုပ်တွေလည်းမလုပ်ချင်တော့ဘူးဒါကြောင့်ငါရဲ့တကြီးတောင်းကိုငါသားကြီးနဲ့လွှဲအပ်လိုက်ပြီးငါကတော့ဆရာတော်ကြီးနောက်ကနေရေဘူးရေချမ်းကန်းလိုက်ပါရင်းနဲ့တရားဓမ္မကိစ္စတွေကိုလုံးလာစိုက်ထုတ်တော့မယ်ဥပအုပ်ဒီအမှန်တကယ်ပင်ပြောတဲ့အတိုင်းဆောင်ရွက်သူဖြစ်ပါれ။တကြီးအဖြစ်မှလုံးဝအနားယူလိုက်တယ်။ပြီးနောက်ထိုးဆရာတော်ကြီးနဲ့အတူမြမပြီအနှံ့ဟောပြောတော်တရားပွဲများသို့လိုက်ပါသွားပြီးတရားနာယူမှတ်သားတယ်။ထို့အပြင်ငွေကြီးလဲတက်နိုင်သူဖြစ်၍ထိုခေတ်ကာလကငွေ800ကျော်ပေးရတဲ့တိတ်ရီကော်ဒါကြီးတစ်လုံးကိုဝယ်ယူပြီးနောက်ဆရာတော်ကြီးအဖွဲ့ဟောပြောသမျှတရားများကိုအတန်သွင်းယူစုဆောင်ခဲ့လေတယ်။နေ့အတန်ကြာ၍မိမိရွာသို့ပြန်ရောက်တဲ့အခါသူစုဆောင်ခဲ့သောတရားတိတ်ခွေကြီးများကိုရွာသူရွာသားများအားပြန်လည်ဖွင့်လှစ်နာယူစေတယ်။သူကိုယ်တိုင်လည်းအကျဉ်းချင်းအထက်ထက်နာယူယုံမျှမကအာနာပါနကမ္မထံကိုလည်းနေ့စဉ်စီဖြန်ကြင့်ကြံအားထုတ်ခဲ့လေတယ်။ထို့ကြောင့်ကာလကြာလာတာနဲ့အမျှရင့်ကျက်လာတဲ့ပါရမီကံအလျောက်ပညာဉာဏ်အလျောက်ကျင့်ကြံအားထုတ်မှုဝရိယအလျောက်ခန္ဓာ၅ပါးယုံနံ၂ပါးရဲ့ဖြစ်ချင်းပြက်ချင်းကိုအမှန်ပင်သိမြင်ခဲ့ပြီးတေနီးကိုလည်းသိပြီးတေရဲပြီးဟုကိုကိုကိုယုံကြည်ချက်ရင့်တန်သူတူဖြစ်လာခဲ့တော်ရယ်ဒီလိုနဲ့ဥပအုပ်သည်အသက်66နှစ်အရွယ်သို့ရောက်လာခဲ့ခြင်းတွင်ယေစွာဘုရားတော်မှမလွန်ဆန်နိုင်တဲ့မရဏလမ်းကိုကြော်ဖြတ်ရတော်မဲ့အချိန်အခါကာလသို့စိုက်ရောက်လာခဲ့လေပြီအရာပေါ်မှာသူ့ရဲ့နောက်ဆုံးအချိန်တွင်တရားရှုမှတ်ပွားများရင်ဇီဝိန်ချုပ်ကဤဘဝကိုအဆုံးသတ်တော့မယ်လို့ဥပအုပ်ဆုံးဖြတ်ချက်ချလိုက်တယ်။ဇနီးတော်ကောင်းနဲ့သားသမီးများကိုလည်းသူ့ရဲ့နောက်ဆုံးအချိန်တွင်သူ့ကိုပြုစုဖို့အနီးနားသို့လာစေရမလို့နောက်ဆုံးအချိန်တွင်တရားနှလုံးသွင်း၍သာနေတော့မယ်လို့အပြီးအပြတ်အမိန့်ချထားလိုက်တယ်။ပြီးနောက်တစ်ချိန်လုံးပင်ဝေဒနာအနိစ္စကိုပင်ဆွဲမြဲနှလုံးသွင်းနေကပြင်းထန်သောဝေဒနာကိုမတုံ့လောက်ပဲရှုမှတ်နေခဲ့တယ်။ထိုတစ်ချိန်လုံးတရားစစ်တရားမှန်ကိုငါမသိမီတွေ့ခဲ့ပြီဟုလဲတရားဓမ္မကိုတာထုခေါ်ကပီတိဖြစ်နေခဲ့တယ်။သို့တော်ထိုအချိန်ကာလကလေးမှာပင်ဥပါဟုအတွက်ကြီးစွာသောအနောက်ရှက်ကြီးတစ်ရက်ကမမျော်လင့်ပဲဝင်ရောက်လာခဲ့လေတော့တယ်။အခြားမဟုတ်သူရဲ့သမီးနဲ့သားတယောက်တို့ရဲ့ငင်းခုန်တန်များပင်ဒီအဖေမရှိတော့ဘူးဆိုရင်တော့ငါကဒီတိတ်ခွေကြီးတွေကိုဖြတ်ပြီးတော့ပြည်လာဖေတို့မေရှင်တို့တချင်းတွေတွင်းမယ်ဘယ်ရမလဲငါကလည်းအော်ရောပါတောင်းတို့ခင်မောင်ရင်တို့တချင်းတွေတွင်းရမှာပေါ့တိတ်ခွေတွေကိုနင်တယောက်တည်းယူလို့ဘယ်ရမလဲငါလည်းငါကြိုက်တဲ့တချင်းတွေတွင်းဖို့ယူရအောင်ပါပေါ့ဟဲ့ငင်းခုန်မနေကြနဲ့ဘုမနေတို့အဖေကတရားမှတ်နေတာနေတို့အတန်းတွေကြားပြီးတရားနှလုံးသွင်းတာပြတ်သွားလိမ့်မယ်တိတ်တိတ်နေကြကားနဲ့သမီးကဥပအုပ်ရဲ့အမျက်တနိုးစူးစောင်းလာတဲ့တရားတိတ်ခွေကြီးတွေကိုဝေစုခွဲတန်းချနေတယ်ဇနီးဖြစ်သူကတရားနှလုံးသွင်းနေတဲ့ဥပအုပ်ရဲ့နောက်ဆုံးအချိန်ကိုသိ၍ကားနဲ့သမီးကိုဟန့်တားနေတယ်ထိုစကားတံများကဥပအုပ်ရဲ့တရားရှုမှတ်ခြင်းကိုမေးလျော့ပြက်စီသွားစီခဲတော်တယ်ဥပအုပ်ကသူစုဆောင်လာခဲ့တဲ့တရားတိတ်ခွေကြီးများကိုဓမ္မစီရီထိုက်တယ်လို့ယူဆယုံကြည်သူဖြစ်တယ်အခုတော့ဓမ္မစီရီထိုက်တဲ့တရားတိတ်ခွေကြီးတွေကိုသားမိုက်နဲ့သမီးမိုက်တို့ကဖြက်စီကြတော်မှာပါလားဆိုတဲ့အတိအကျောက်ယူမဆဲတရားနေရာတွင်ဒေါသကအစာထိုးဝင်ရောက်လာခဲ့တော်တယ်ဥပအုပ်မှာကျမ်းမာရေးကောင်းခဲ့စဉ်ကာလတုန်းကလိုထိုဒေါသကိုအဒေါသဖြစ်အောင်မထိန်ချုပ်နိုင်တော့
to Doda Wina Apu Miga, Uba Oye Nalongu, Yentanswa, a shame pit, win sow la rore. Doda ne, win ye, cho yaro jime. Yaramane, Muliogere, Uba Odi, now so te longa ni a chingly night, ga yui, Nalongu in the chap, Malai Mira nebe, a shong yi shong noa kea bi ro di ma. Dugurai, a she night, side bugate. Juan Labin, Sababin ya jarring, Queen Ide Tamu Maji, one by night, three beyond the day, Degea Jimbe, Chilly Rore Genoga, Jadigli, Mijajam Yagu, not only Yema, Jadimun Yemia Tadwadi a tea, and all don't know Dwaya Li. I take the lame, Mimilia da, Chitwaya Barore. Nasuin, the G Uba Oga, Dodane, Guelo, Winyan, so be they now, the Boama, Tamui, Pietwayare, Lu, Sulura la Pia, Mamedagali, Eddie Tamuigli, Papua, Gibian Laro, Pegu Yoni, the Tindale, Du Diaguri Jama, Dequi, assault the Bone, Nigayare, Asa Sharp, we jing out, Luayan, Eddie Dequi, a tali, a bony jama, a piani. Daha Weebuwa dana da bobe. Di tam weebuwaha. Jung mamide, joye, dudia boabe bo. Tanya layabo, below sanjebi. Josia, gong lay the lays, ura, singa jibido. Jadigliga, ejan zwabin, pianle, pijabare. Dabye, adi tam weebuwagao. Palu nigong chokia biama de lepia. Yobia medigali. Needle Uba Oye, the agent, Dine Siziadi, Umia Juha, take query, Pola Gazama, Cassat alone, well, I like it. Edo, well on the Uba Oye, the Yakuji Rega, the Arigo, Guyu Yen, Gamabe, Zubido, Dogano, Midazu Sigo, Chowlari. Adichema, Uba Oye, Dadamidile, Enoni, Jagon, Yabi, Rolly. Umia Ju, Alojida, take query, go, Yemelo. Rokora jine, dekwe bong jinale, kala yo. Dekwe de jama, kwe e nide, tamwe jigu, ninjaya rabe. Mwizuragale, yodi ado, nyendugu, tailanzi da de, tatawagu. Imare, chimia, lamia, shide, uba oye, daga, nenda ne koto bido, jaitata, kala yaro rabe. Dime, uba oye, a dewaga, dana, di la, tamari, di ariga, la, a jubi bido. Tut, tamiji ye, wanegu. Three digaya viane. Now do Mount Town dance ure Tauja Dali epi. Jogu pianle mwipua lagere suvaro. Dema Mount Town and Boamao. Pari tujaba di de lepia. Mount Town and ha at the lini da boaga sabi. Dungere tania nasaga boari upian the riabi or piopia nangere. Uba o the jibuaga by sangetamia. Ya ega ati jaga sa. A con pian bionine. Tu te rogora jigu, balu, quenya, payame, jayen, balu piame, surade, baduama, matinabe, a lua leao, juanjin, damiani. Tu mesui umye juga. Rogora dequi, la urenima, tu, muidigan, pine, tu daga, jaita ke jangule, piobianine li. Joha, linida, boagrega, sadi zaya, yadi marana. Upon the lele, chipia, tania, legend, doka, you, timi, chowlan loo. Goyen boa, yam boari ne, the yarmago, where tatadalo, jenjan, ah togera. He need a tibe, suaro de kali. Dabye, be a jetrima, lele, ah togeba de lepia. Genoa, tassin yu, mimi, yamare. Tauro, matijemane de kali. Yam chideka, chowne ni yare. Tamu namu, Luloga Kesa Awawajao, Luloga ne, Sasan Titu ni yare, Lurine Yowin ni yare, Kuadua Lolo yare chingan nere, Piro Tainde yare, we need origale, alom yabiaro mujavare. Nacho, we need tenya nebare, Yadibuagu, Tamen Gubion lagerabe subaro, Yadibua neve, Tanya Kiyu, Sashao nere, Kayidua da u subaro regale. Mavia. Shin ya digly, mibarigao. Sijabadi de la pia. Mashijaro babu. Longere, nepon, chauce, laugabe. Quelon gejababi.
चनो बसा हाऊं ना फिर दुआया बारे लोगे तो ने बाऊं छाऊं से लोगा तीसों के भी फिरे मीबा ना बामा पामिंग के ये ते के लिए अत्ती नीम्या शिनी भी नी यकु चनो ने सोन्याजें काला मा अन्या कमा मीडी मा ये ते के लिए अत्ती लीजे ओंजें कं शिमेलु टेमीडे जिलें तो म्या ठाने निजें तो अतंगु पाइसाइने ये ते के लिए अत ยีเว่มีเมียหูแต่มันมันซาตาอองชินิยารอเลยโทรไข่มาเป็นยะติลีกะจนอตวยกูตีหนีได้อะล่ะไม่จ้าลาเลยบ่าวมาตวยเฉินมะนี่เนี่ยตะกาลีอะแต่อยวยสู่ราปิญญะฉัดฤเวปรมัตต์เนี่ยมีมาไม่ရှိวูแกตะกาลีแลคยีสับไปอูเนาะซาลองมุเต็มหมู่ปี่เปี่ยวตั้วไปหมู่ตะกาลีอโลชื่อเนี่ยอย่างกูอเมญซงยောက်ป่าไล่มั้ย จุ๊มาแลอลุฤษีနေดิเดทีนี้มาจุ๊กกูตุ้ยเก๋เป๋มเเละนอกตะคาลาชายินตุ้ยเล่มเเละโหมเหมี่ยวลิ้นเน่เนาะอะจ้องไต่ส่ายินเนาะตุ้ยกองตุ้ยมะบ่อลีแกจุ๊กเลยคยีสะไลออมเเละตันเนียคยีเเละอ้าลงมัดลั้นผู่ลั้นกูอะเมียนตุ้ยชิช่องลั้นหน่ายจะบาซีจนอกกูนึกสะบีนอกตะรวาวินียะรุกูมิตรตาปู่กาลั้นถั่วตวาเเละ ยะเตกะลีโกงีม้อจี้เยจนอจั่นยึกแค่เดยะเตกะลีกาต้อตองตึกเปญมะจ้าตุตะยุ่ยๆต้วนตวาลีเดจนอเลมะเหมี่ยวเล่นตอตุ่ยจုံสงซี้ไล่ยะหมู่อะตั่วอั้นอ้าติ่งกาตูวีเม้งม้อหนีแก่มิลีตะละมะสู้นายบีฮ้อเสี่ยอี้เบรงว่าดีด้อเนตองเนโหยောက်ละละเลอ๋อดีนี่จ้องเป็ดยะกูอุละหมองโนเตโหตวาบุละ ยุติยะถั่วปอลาเดนึกษัตตังโกจ้ายาร่อเล่จิมิเดตอเรรวนยาล้งงานเตวาคุ้ลงงานมะลูกไกนี่เล่ชื่อเดยัวกะลุงเหงกะลีหมองญูโกตุ่ยละยาเดยะเตยตะบาเนตุ่ยโลสกาเปียวนี่ล่ะกว่าเนไม่ตุ่ยเกออูล่ะตอเรวนตวาดาอะคุลุยดิเมอ่าเสียยี้อ่ะเลจนอตะมะเน่ลงวาคุ้นี่ล่ะบะตุเน่มาไม่ตุ่ยบาล่ะ ดีน้ามาเบยยะติยะฮ้ามาไม่ตุ่ยไม่เหมี่ยวบ่าวเจ้าอูยัวเนี่ยแหละอวยขึ้นบลูยัวเนี่ยแหละอวยจีเอกนาร่อเสียมอมๆเนี่ยนายเอ็ดเปียวตั้วไปแล้วไอ้มั่นๆเนี่ยก็นั่นดูลาตะล่ะเว้ยหมองญูเนี่ยสกาเจ้าจนอไม่อีมะเลยผิดตั้วยาเลยป้อๆชาๆกว่างาต้อเนี่ยตองกงไถ่บ่นี่กินจ่องๆลาไอ้เนี่ยมะล่ะกว่า อูลาหมองโนเตโอตั้วบ่ถั่วลามาตุ้ยจ่าล่ะเว้ยพอโหเตรลีเดมาตู่ส้นลุเตดีดิซาบูดีจอกเดะยะยีรีตอกแค่ยะตีเดมะยงยิงไล่แค่ปิ๊ดจี้ซันอ่าจ้าต้อยยินลายินนาบุจนเราวาคุตมะรีทูทาเดตะแฟยะเต้เว้ยเต้ทูปิ๊ดามาต้งเลียะเว้ยสิตีดาจนเนี่ยหมองญูรุทูเตลีสีตู่เปลี่ยนหยอดลาจ่าเดเต้ด้วนมาเลเลซะซะอคนเต็มบี้ซา เตดีอคอมยาโกตุ้ยจายารอมะหมองญูแลบะซะฮองลองผิดตวาลีรอเดโทนาอุละหมองนุเตดุจนอยောက်ตวาบีสงซันดอเลตรุเลเมียกะมะตุ้ยบาบูหุโซเลทะเพ็จจนอมายีดีหยองหนองผิดยาบาบีเดญะเนซองนอมะยวาตุจนอเปลี่ยนลาแค่บาเดโหดอโทกิสะกะจนออะตั่วเอียามะเบหีลีจีเปญะบะยောက်ดอทงซันอะไตเจยวาลูจีมะเนยีเนจัน สกาวายพ่วยมิจาတော့ကျွန်တော်ကထိုးကိစ္စကိုယင်ဖွင့်မိတည်တွင်ယောနိုင်အသက်ကြီးဆုံးတန်းကတူးအပါဝင်ဖြစ်တဲ့ဘာကြီးဦးကြအေးကပြောပါတယ်ကျွန်တော်ကိုထောက်ခံတဲ့စကားပြောပါတယ်ဘသူယုံယုံမယုံယုံကြုတ်ယုံနေចောင်းစရာယသိလေးကအလွန်ချိုးတဲ့တဲသီးတွေကျွေးပြီးဘူးတိကြောက်တွေကရေအေးလေးတိုက်လိုက်သေးတယ်မဟုတ်လား ပါကြီးလဲလွန်ခဲ့တဲ့အနှစ်20လောက်ကတစ်ချိန်စုံခဲ့ရဘူးတဲ့အဲ့ဒီနောက်တော့လုံးဝမတွေ့ရတော့ဘူးအခုသူနဲ့ចောင်းစရာတွေ့ခဲ့တယ်ဆိုတာပြောတန်ကြမှာပြန်သတိရလာမိတာကျွန်တော်ဘလို့မှညံမမီတော့ပါသို့တော့ကျွန်တော်ဘက်ကထောက်ခံသူဘာကြီးကြာအေးတယောက်ပေါ်လာတဲ့ဖြစ်တော်ကြီးသေးရဲ့ဟုတ်တက်ပြင်းရှိုက်မိပါတယ်ယတိဘဝနဲ့ပဲ တန်ရာခီးကိုရှောက်လန်းနေတဲ့တန်ရာခီးသွားတူစူပါတော့တကားလေးရဲ့ဆိုတဲ့သူ့ရဲ့မိကြားချက်အရဆိုလျင်ကျွန်တော်ဒီမထင်မှတ်သောခီးတဲ့ကြီးတစ်ပါးနဲ့
对宋亚金撇来米糊月的。一看看不如月江欧吉乌丁暖靠沙耶斯亚丁冲母色一哭一喊了乌丹瓦拉在提油江斯林牛奶一过对一撇股一撇把的。